အခုအစီအစဉ်ကတော့ကျွန်တော်တို့ Meet on Kimpyomuri ဆိုတဲ့အစီအစဉ်ကျွန်တော်တို့ဒါ Kimpyomuri ရဲ့ဒါနောက်ထပ် program တစ်ခုပေါ့နော်အာ Meet on Kimpyomuri ရဲ့အစီအစဉ်ဒီအစီအစဉ်မှာဆိုလို့ရှိရင်ကျွန်တော်တို့တကယ်ကိုဒါ talent ဖြစ်တဲ့ပေါ့နော်အရေးချင်းရှိတဲ့အနုပညာရှင်တွေကျွန်တော်တို့ဒါဂီတပညာရှင်တွေအဲ့လိုမျိုးစသဖြင့်ပေါ့နော်အရေးချင်းရှိတဲ့သူတွေကိုကျွန်တော်တို့ဒီမှာခေါ်ပြီးတော့ဒါမိတ်ဆက်ပေးတဲ့အစီအစဉ်တစ်ခုပါကိုပြည်သက်တွေနဲ့တွေ့ဆောင်ပြီးပြည်သက်တွေနဲ့မိတ်ဆက်ပေးတာဆိုတော့ဒီနေ့မှလည်းအကိုကြီးဟိုကျွန်တော်တို့ဖိတ်တဲ့အချိန်မှာအကိုကြီးခုလိုမျိုးလာပြီးတော့ဒါဖြည့်ကြပေးတဲ့အပေါ်မှာလေပြီးတော့အကိုရဲ့ဖြော်ပြပြီးဖြော်ပြပြီးတဲ့အပေါ်မှာတကယ်ကိုကျေးဇူးတင်တယ်ကျေးဇူးများကျေးဇူးပါကျွန်တော်ကျေးဇူးတင်တင်ပါတယ်အဲဆိုတော့ဟုတ်မေးခွန်းလေးရောဒီနေ့စပြီးမေးလိုက်ရအောင်ဟုတ်ကဲ့လို့ပြသူကတခုထူးခြားတာအကိုကဘယ်ရှင်ကြီးကြီးဒီစတိုင်ပဲဒီစတိုင်ငွေနဲ့70ကကြီးလက်ဒီစတိုင်ပဲခနာကိုရောခနာကိုစပင်ပုံစံရောတော့ဝိတ်ကလည်းထိန်းထားတာအများကြီးအမြဲလူပြောနေတယ်ဟုတ်ကဲ့အကူကအခုတော့တကယ်ကျွန်တော်ကလေးလေးလေးစားတယ်အခုတချင်းနေဆိုလို့ရှိရင်လည်းအားပေးတယ်အကူဆိုတဲ့နေရာဒီမှာကျွန်တော်တော်တော်များများရှိတယ်အားပေးတာပေါ့နော်ဆိုတော့ပရိသတ်တွေကိုလည်းမိတ်ဆက်ပေးချင်တာအကူအနေနဲ့ဒီဂီတလမ်းကြောင်းကိုစပြီးတော့ရှောက်ခဲ့တဲ့အချိန်ကနေစပြီးတော့ဒါမှမရဲ့အမှတ်တရလေးတွေနဲ့ပရိသတ်တွေတချင်းတော့ပြန်ပြီးမိတ်ဆက်ပေးပါအောင်ပြဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တချင်းစာဆိုတာလားဟုတ်ကဲ့ပြစာဆိုတဲ့အချိန်ပေါ့နော်တချင်းနေဖန်ပြီးပြခဲ့ပုံပေါ့နော်ပြောရတော့နည်းနည်းတော့ရှိတယ်ဒါပေမဲ့တိုးတိုးပဲလောက်ကြာတယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော် 96 ပေါ့နော် 96 မှာအခုကိုညီတို့ဖွင့်ထားတဲ့ဟို9064 ပေါ့နော်အဲ့ဒီနေရာမှာပဲအိုးရင်တော့ကအဲ့ဒီမှာ96မှာကျွန်တော် unblock ကိုအစောတာပေါ့နော်ဟုတ်ကဲ့ဟာဆိုဘူးတယ်ဟုတ်အဲ့ဒါနေစဆိုလာတာဟုတ်ကဲ့ဟာအဲ့ဒါနေစဆိုတော့အဲ့96 7 8 980ကျတော့တောက်လျှောက်ဆိုပါတယ်ဟုတ်ကဲ့ပြီးတော့မှ2000လောက်ကျတော့ကျွန်တော်အပြင်ထွက်သွားတယ်ဟုတ်ကဲ့အပြင်ထွက်သွားပြီးတော့2017မှာပြင်ရောက်တယ်ဟုတ်ကဲ့ဟုတ်ကဲ့ပြင်ရောက်တယ်ပြင်ရောက်ပြီးတော့အဲ့ဒါနဲ့ကျွန်တော်ပြင်ရောက်တော့ငယ်ချင်းတချင်းမဆိုတော့ဘူးလားဗောအဲ့ဒါနဲ့အာโอเคဒါအခွင့်ရရင်လဲဆိုကြည့်မယ်ဗောဆိုတော့ဟိုဆိုခြင်းသိလဲဆိုခြင်းသိတော့ရှိတယ်ဗောဟုတ်ကဲ့ဒါပေမဲ့โอ้กูน่ะโหมิวสิคอินดัสทรีอ่ะบลูဖြစ်လဲဆိုတော့ကျွန်တော်တို့လုတ်ချင်တဲ့ပုံစံနဲ့ဟုတ်မတွေ့သေးဘူးတွေ့ရောမတွေ့သေးဘူးပေါ့เนาะမတွေ့သေးတော့နောက်ပိုင်းကျမှဒီ Hard Rock ညမာပြီးมาဟုတ်ကဲ့ညမာ Plaza มาလေဟုတ်ကဲ့ Hard Rock လာဖွင့်တယ်လာဖွင့်တဲ့အခြေကြတော့အဲကျွန်တော်ဆိုပြစ်တယ်ဟုတ်ကဲ့အဲ့ဒီဟောပေါ့2017ပြောတယ်2045လောက်มาတစ်ချက်ပြန်ဆိုတယ်ပြီးတော့ညာတော့အဖေကျွန်တော်ဒီဟိုဒီနိုင်ငံခြားသားတွေများတဲ့ဘားတွေမှာဆိုပြစ်တယ်ဟုတ်ကဲ့ဆိုပြစ်တာပေါ့နော်ဘာဖြစ်လို့ဆိုကျွန်တော် international sound တွေဆိုတဲ့ခါကျတော့ဟုတ်ကဲ့အဲ့ဒီကနည်းနည်းလေးဆိုလို့ကောင်းတယ်ဗျအဲ့ပြောဖို့လည်းကောင်းဟုတ်ကဲ့ဟုတ်ကဲ့ဟုတ်2019မှာကျွန်တော် Hard Rock မှာဆိုတယ် Hard Rock ကတော့ညီလေးနဲ့တည်တယ်မြန်အားပေးနေရကိုလာပြီးတော့ Hard Rock ကတော့ဒီ worldwide ဆိုတော့လေဟုတ်ကဲ့ဆိုတော့အဲ့ဒီမှာကျွန်တော်အဲ့ opportunities ကိုကျွန်တော်တက်တဲ့ရလိုက်တယ်ဟုတ်ကဲ့ရလိုက်တော့အဲ့မှာဖိလစ်ပင်းဘန်ဆိုတယ်ဟုတ်အင်ဒိုနီးရှားဘန်ဆိုတယ်ပြီးတော့ကျွန်တော်ပေါ့နော်ဗမာပြည်မှာပထမဆုံးဆိုတဲ့ international sound ဆိုတဲ့ဟိုကဘန်နေနေပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဆိုတော့အခုလက်ရှိကတော့ဟိုတယ်တွေအများကြီးဆိုပြတယ်ဟုတ်ကဲ့ဟိုတယ်မှာပဲဒီလော်တီတို့လက်ရှိလဲလော်တီမှာဆိုတယ်ဟုတ်ကဲ့နောက်တော့ Jasmine Palace ဒီ9064ကိုညီတို့နဲ့လည်းတွဲပြီးတော့လှုပ်လှုပ်ပါတယ်တော့အများကြီးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အခုတော်တော်တုတ်တုတ်ပြောရင်တော့ဒီလောက်ပဲပေါ့ကိုယ်ကကိုပိုင်းအယ်ဗန်တွေရောလှုပ်လှုပ်ခဲ့သေးလားကိုကြီးဘယ်ရလဲတချင်းခွေတွေပါလေရောတချင်းကကျွန်တော်ရည်ရွယ်ချက်ကလေကျွန်တော်ဘယ်လိုပြောရမလဲမသိဘူးတချင်းတော့ငယ်ငယ်လေးကပေါ့နော်ငယ်ငယ်လေးကရေဒီယိုမှာဟိုအဲ့ portfolio ဆိုတဲ့အစီအစဉ်လေးပေါ့နော် 930 မှာလာတယ်ဟုတ်ကဲ့အဲ့ဒီမှာကျွန်တော်အင်္ဂလိပ်ချင်းလေးနားထောင်လဲနားထောင်ပြီးတော့ကျွန်တော်ရဲ့ dream ဆိုတော့เนาะဟုတ်အဲ့ဒါနားထောင်ရတော့ငါကြည့်လိုက်ရင်အဲ့လိုလေးငါစိုးခြင်းနဲ့ပေါ့အဲ့စိုးခြင်းနဲ့ဆိုပြီးတော့အဲ့ကိုယ့်အကူပဲကြိတ်ပြီးတော့ဟို self study လုပ်တာပေါ့เนาะဟုတ်ကဲ့ self study လုပ်တော့အကူလည်းအဲ့လိုဖြစ်လာမှမလဲမသိသေးဘူးဟုတ်ဒါပေမဲ့အဲ့လိုမျိုးပေါ့เนาะအဓိကကျွန်တော်တွန်းပို့တာ church ကပေါ့เนาะဟုတ်ကဲ့ကျွန်တော် church မှာကျွန်တော်ငယ်တည်းကကျွန်တော်ကဟိုပါပေါ့နော်ဂျူနီယာအကြီးတန်းပေါ့ဟုတ်ကဲ့ဂျူနီယာအကြီးတန်းမှာကျွန်တော် youth တွေကိုကျွန်တော်တချင်းပြန်တင်ပေးရတာအော်အဲအဲ့လိုမျိုးပေါ့နော်အဲ့ဒါလေးစတာပေါ့ဟုတ်ဆိုတော့ကျွန်တော်တချင်းတွေအများကြီးတင်ပေးတယ်အဲ့ဒီ
ဒီ gospel song တွေပေါ့နော် gospel song တွေဆိုဖြစ်တယ်ကျွန်တော်သင်ဖြစ်တယ်အဲ့ဒါတွေကိုဟိုပါပေါ့နော် praise and worship လို့ခေါ်တာပေါ့နော်ကျွန်တော်တို့ christian မှာဆိုလို့ရှိရင်အဲ့ဒါတွေကျွန်တော်အများနဲ့ဥဆောင်ပြီးတော့မှကျွန်တော်ဒီဗမာပြည်တမီလုံးနေပါအဲ့ဒီ christian နဲ့ပတ်သက်တဲ့အာဟိုဟာ music tone နဲ့ကျွန်တော်လိုက်တင်ပေးတာပေါ့နော်အဲ့ဒါနဲ့ပဲကျွန်တော်အဲ့ဒီထဲကိုထဲထဲဝင်ဝင်ရောက်သွားတာပေါ့နော်ရောက်ပြီးတော့မှ music ကိုကိုလိုချင်တဲ့ပုံစံကအခုကျွန်တော်ပါဆိုရင်ကျွန်တော် church မှာဆိုရင်ကိုဘားတင်လို့ဆိုရင်ဒါကျွန်တော်ရဲ့ကိုဘားတင်ကိုထွန်းတော်ဟုတ်ကဲ့အဲသူတို့ကကျွန်တော်စီနီယာတွေပေါ့ဟုတ်ကဲ့အများနဲ့တွေ့နေရတာပေါ့နော်ကိုဘားတင်အောင်မြင်တော့လည်းကျွန်တော်တချင်းဆိုနေတော့အဲတချင်းတင်နေတော့လူငယ်တွေတချင်းတင်နေတော့ကျွန်တော်တွေ့ကြလို့အဲတွေ့မယ်ဆိုတာလေအပြင်ထွက်တာပေါ့ဟုတ်ကဲ့ဟုတ်အဲသူကလည်းနာမည်အရင်ကြည့်နေပြီဟုတ်ကြည့်နေဆိုဟာဟာကိုတို့တော့ခေါ်ဆိုပြီးအဲ့လိုမျိုးပေါ့နော်ကြီးတိုက်ကြပြီးတော့အဲ့လိုမျိုးတော့အများခင်နေကြတာကို church မှာဆိုတော့အဲ့လိုမျိုးတွားလိုက်လာလိုက်စားလိုက်ကိုထုံထုံနဲ့လည်းတွေ့မှနေလိုက်စားလိုက်အဲ့လိုမျိုးအချင်းတွေဖလှယ်လိုက်အဲ့ဒီကကျွန်တော်အင်္ဂလိပ်ချင်းတွေအများကြီးနားထောင်တာဟုတ်ကဲ့ဒါပေမဲ့ကျွန်တော်ခုနပြောလို့ဟိုအခွေထုတ်ဖို့လားဆိုတော့ကျွန်တော်အဲ့ဒါအကောင်းထဲမှာမရှိဘူးရှိဘူးကျွန်တော်တွားကျင်တဲ့ပုံစံ international sound တွေပဲကျွန်တော်ဟုတ်ကဲ့ဆိုကျင်တာပေါ့နော်အဲ့ဒါနဲ့ဗမာပြဿနာတက်လဲဆိုတော့ကျွန်တော်တို့ကလည်းဒီမှာရန်ကုန်မှာပဲကြီးပြင်းပြင်းပဲကြီးပြင်းပြင်းပဲဟုတ်ဒီတချို့နည်းနည်းငယ်သေးတော့ pronunciation တွေပါတွေကဟုတ်တိတ်မပြီသေးဘူးပေါ့နော်မပြီသေးဘူးပေါ့မပြီသေးတဲ့ခါကျတော့ရန်ကုန်မှာအဲ့တော့ဖိလစ်ပိုင်းနေနဲ့ကျွန်တော်ဆိုတာပေါ့ဟုတ်ကဲ့အဲ့သူတို့လည်းဆိုအဖိလစ်ပိုင်းနေကဟိုတယ်မှာဆိုရင်အဲဒေါ်လာကနလို့ပေါ့နော်ဒေါ်လာနဲ့ရတယ်ဒေါ်လာရတဲ့ချီပြီးရကျွန်တော်တို့အဲ့အချိန်မှာကြန့်ဝင်နဲ့3000တောင်မပြည့်ဘူးတော်တော်တော့ပြည့်ဒါပေမဲ့ तू လဲဆိုတာပဲကိုလဲဆိုတာပဲဒါပေမဲ့ကိုရဲ့အားနည်းချက်တွေကိုကဟိုခုနလုံးမသိခဲ့ဘူးဟုတ်ကဲ့ဟောဒါကို professional မဖြစ်သေးဘူးဆိုတာ哦အဲကိုယ်တိုင်လည်းမသိခဲ့သေးဘူးဟုတ်ကဲ့နောက်ပိုင်းတော့မှဩဒီလားဒီလိုရှိပါလားဒီအဲ့လို compare လုပ်ကြည့်တာပေါ့နော်လုပ်ကြည့်တော့မှကျွန်တော်အရင်သဘောပေါက်လာပြီးတော့အာသူတို့ကဒီဂီတကို design မမဲ့နဲ့သူတို့ကလှုပ်လာတဲ့လူတွေဆိုတော့ငါလည်းဒီဟာကိုဒီဇိုင်းမမဲ့လုပ်မှာပဲအဆင်ပြေမယ်ပေါ့ဟုတ်ကဲ့နော်အဲ့ဒါမှလည်းအဆင်ပြေမယ်ပေါ့ဆိုပြီးတော့အဲ့ဒီရင်းနှီးမှာအဲ့ဒီနှာကြီးချက်လေးတော့ရှိတာပေါ့ဟုတ်ကဲ့အဖြစ်ဆိုလူချင်းပခုံးတစ်ဖက်ကြခေါင်းပေါက်ပြီးတော့သူတို့ကဘာလို့ပတ်စံပူရတာလဲအဲပေါ့နော်ကျွန်တော်ကဘာဖြစ်လို့ကျွန်တော်ဒီတန်မွေးဝမ်းကြောင်းနဲ့ကျွန်တော်လုပ်မှလားမလုပ်မှလားတော့မသိသေးဘူးဒါပေမဲ့အဲ့တော့နေသေးတာပေါ့ဟုတ်ကဲ့အဲ့တော့အဲ့လိုမျိုးလေးတွေကျွန်တော်မှ feeling လေးတွေဖြစ်ခဲ့ပြီးတော့เนาะကျွန်တော်ကိုယ့်ကိုကြိတ်ပြီးစူးစမ်းကြိတ်ပြီးစူးစမ်းတယ်ကြိတ်ပြီးတီးတယ်អော်တယ်အိမ်မှာဆိုတော့ကျွန်တော်တော်တော်အများနဲ့နေတတ်တယ်ဟုတ်ကဲ့အဲ့တော့ကျွန်တော်ကအခန်းမှာကစက်ဖွင့်တယ်တခြင်းနားထောင်တယ်သူကမကြားဘူးတဲ့တခြင်းတွေနားထောင်တယ်ကျောင်းငယ်ချင်းတွေဆိုရင်လည်း opera ကျွန်တော်နားထောင်တော့90အဲ့ဒီ6 7 8ပေါ့เนาะဟုတ်ကဲ့အဲ့ကောကောက်ဝါရီထင်တယ်လေတဲ့လားအော်ပရာလေးကနာပပရိုတီတို့ဘာလို့ဆိုတာတကယ်အေအီတလီအီတလီကျွန်တော်တို့ worldwide မှာတကယ်ကိုဟို group ကြီးတွေပေါ့ဟုတ်ကဲ့သူတို့တချင်းနေနားထောင်တာကြဘော်ဒါလေးလာလို့ရှိရင်အဲ့ကောက်ဝါရီထင်တယ်ဟဲ့အဲ့လိုမျိုးပေါ့အဲ့ကျွန်တော်ကနီးစနစ်ယူတာပေါ့ဟုတ်ကဲ့ယူတာဟုတ်ကဲ့တချင်းအစိုးပညာကိုနီးစနစ်ဘာဖြစ်လို့တော့ကျွန်တော်တို့ရှိမှအဲ့တော့ဘာအကြောင်းမှမရှိသေးဘူးဟုတ်ကဲ့နော် vocal trainingနော်ဟို music school ဆိုတာတဲ့တဲ့မမတ်ကိုတိတ်မရှိသေးဘူးကျွန်တော်တို့ကြားတိတလောက်ဟိုဥစောနုလားအဲ့လိုမျိုးတင်တန်းတော့ရှိတယ်ဒါပေမဲ့ကျွန်တော်ဘယ်တင်တန်းမှလည်းမတက်ဘူးဟုတ်ကဲ့ကိုယ့်ဟာကိုယ်ပဲ self study လို့ practice လုပ်ပြီးတော့အခုရောကိုကြီးတင်တန်းပြန်ပေးနေတာတွေပါတော့ရှိလားအစို vocal တင်တန်းနေပါတော့အရင်တော့ကတော့နည်းနည်းအားတဲ့ချိန်တော့တော့ပေးတယ်ဟိုခုနလိုပေါ့ကလေးတွေဟိုကိုယ်နဲ့ရင်းနှီးတဲ့နိုင်ငံသားကလေးတွေပမာကလေးတွေဟုတ်ကဲ့ဟိုကိုနဲ့ရင်းနေတာပေါ့နော်ဥပမာဆိုရင်ဟိုဒီဂျပန်ကျောင်းလောကနဲ့ဆိုတာဟုတ်ကဲ့ဟိုကိုရွှေသွေးဆိုရှိတယ်ဟုတ်အာသူသူကဂျပန်ကျောင်းကြီးဖွင့်တာသူတမီးလေးကဟိုအရန် bright ဖြစ်တယ်ဟုတ်သူအဲ့လိုမျိုးပေါ့နော်ကျွန်တော် private လေးတင်ပေးတယ် music နဲ့ပတ်သက်လို့ဟိုအခြေခံပေါ့နော် basic ကနေစပြီးတော့သူနားလဲနိုင်ဇွဲရှိတလောက်အထီးပေါ့နော်ပြီးတော့အဲ့ဒီtiming လေးတွေ drum လေးတွေဘယ်လိုခောက်တယ်ဘယ်လိုလေးအဲ့ဒါမျိုးလေးနောက်ပိုင်းကျတော့
ဒီကာလမှာလည်းအခုကိုကြီးမြင်တွေ့နေရမှာကိုကြီးတို့အင်တာနက်ရှင်နယ်ဆောင်းဆိုရဲဒေသရှင်တွေအများကြီးပေါ်လာတယ်ဟုတ်တယ်ဟုတ်နေရာတိုင်းမှာတော်တော်များများကြီးအဲ့လိုမျိုးဖြစ်ပေါ်လာတာကိုများတော့ကျွန်တော်တို့အခုအနေနဲ့ပေါ့ဘယ်လိုမျိုးခံစားချက်ကိုဖြစ်မိလဲအခုလက်ရှိအခုမြင်တွေ့နေရတဲ့ဒီလက်ရှိတော်တော်ကာလဒီလောကထဲမှာဆိုရင်အကိုတို့ကတော့ဝမ်းသာတယ်ဟုတ်ကဲ့ဒါမကြောက်လဲဆိုတော
ိုတဲ့နေရာနဲ့တွားတဲ့လာတဲ့နေရာနဲ့ဒီဟာဟိုအခုဗမာတစ်ပိုင်းပေါ့နော်ကျွန်တော်ဒီဘက်ဟို international sound ဆိုတဲ့အဖွဲ့ကတစ်ပိုင်းပေါ့နော်အဲဒါပေမဲ့မင်္ဂလာဆောင်တို့ဘာတို့ဟိုတယ်မှာပြန်ဆုံကြတာပဲကျွန်တော်တို့ကလည်းဆိုနေသူတို့ကလည်းဆိုပြီးတော့ပြန်တက်လာတယ်ဆင်းလာအများနဲ့တွေ့နေကြတာပေါ့နော်ဒါပေမဲ့ကျွန်တော်ပြောချင်တာကကလေးတွေအခုတက်လာတာဝမ်းတာတယ်တချို့ကြတော့လဲဘာဖြစ်လဲဆိုတော့ဟိုတိတိကျကျမလုပ်ထားပဲနဲ့မလုပ်ထားပဲနဲ့ပေါ့နော်မလင့်လာဘူးမလင့်လာပဲနဲ့ဒီခေတ်စနစ်အခြေအနေရသူတို့ရဲ့ဝမ်းရည်ကြောင့်ပဲပြောမလားအဲအဲ့လိုမျိုးပေါ့နော်ဟုတ်ကဲ့ကျွန်တော်တို့ကတခုတစ်ခဲလောက်လာတာဟုတ်သူတို့ဟုတ်ကဲ့ဟို international sound season တို့တချို့ band တွေမှာဆိုတဲ့အခါကျရင်ဟို band နဲ့ဆိုတာနဲ့ကျွန်တော်ဟို karaoke ဆိုတဲ့လိုမျိုးလုံးဝမတူဘူးလုံးဝမတူဘူးပေါ့နော်အဲ့တော့ဟို band နဲ့ဆိုတဲ့အခါကျတော့အဲ့လိုမျိုးအခုလိုမျိုး technique တွေနီးစနစ်တွေတေချာလေ့လာထားမှအဲ့ဒါမှရတာပေါ့နော်ဟုတ်ပါဟုတ်အဲ့တော့အဲ့လိုပေါ့ဟိုဝမ်းတာတယ်တချို့လည်းအရန်တော်ကြတယ်အားလုံးလေโอ้มิวสิคเลเวลโหเลยဟုတ်ပြင်စီကျင်တာပြင်ပြင်ပြင်ကျင်တာဗောနော်ဟုတ်ကဲ့ဟုတ်ကျွန်တော်ပြောရင်လည်းအကြီးကြီးဖြစ်သွားမှာဆိုကျွန်တော်တိတ်မပြောကြည်မပြောရဲဘူးဟုတ်ကဲ့ဘာဖြစ်လို့ဆိုတော့ဒါကလူတိုင်းသိတယ်လေมิวสิคကมิวสิคစတန်ဒတ်เลเวลမြင့်မှဟုတ်တိုင်းပြည်ကိုဖော်ပြလို့ရတာဗောနော်ဒါကတော့ကျွန်တော်တို့ဘယ်လိုပဲဖြစ်ဖြစ်ဗောနော်ရှင်းမချက်ကတော့ဆက်ဆံမှုရှိတကယ်ကိုသဘောကျအဲ့တော့ဆိုတော့ခွေကြီးကျွန်တော်တို့ကလည်းအချိန်တန်းတစ်ခုရအဆီဇင်လေးကဒါအလောရာဆိုတဲ့ခါမှာအကိုကြီးနဲ့လည်းစကားတွေအများကြီးပြောချင်သေးတယ်လို့အကိုကြီးတချင်းလေးလည်းကျွန်တော်အများကြီးနားထောင်ချင်သေးတယ်ဆိုတော့တချင်းနားထောင်တချင်းနားထောင်ဒီနေ့မှာအကိုကြီးတချင်းနှစ်ပုတ်လောက်ဖြောပြပေးသေးတယ်ဘယ်လိုတချင်းလေးတွေကိုစဉ်းစားထားလဲဟုတ်အဲခုနကဘယ်လိုပြောရလဲတချင်းကတော့အများကြီးဆိုတော့လေဟုတ်ကဲ့ဒါကမိုင်မိုင်တချင်းဒီမှာနားထောင်မဲ့လူနဲ့ဟိုကျွန်တော်ကိုချပြခြင်းနဲ့ပုံစံနဲ့ဟိုရှိပါတယ်ဟုတ်ကဲ့တကယ်အပြေဝဟိုပါวะပြပြနဲ့ဟုတ်ဆိုခြင်းနဲ့ဆိုပြီးတော့เนาะအဲ့လိုမျိုးကိုအဲ့လိုမျိုးချပဲဒါပေမဲ့လောလောဆယ်မှာတော့ဒီနှစ်ယောက်ပဲပေါ့เนาะကျွန်တော်ရဲ့ကျွန်တော်အကိုလိုခင်နဲ့အခုလက်ရှိသူနဲ့တွေ့တီးပြီးဆိုနေတယ်အဲကိုမောင်ဆိုတာကျွန်တော် keyboard keyboardist ပေါ့เนาะသူသူနဲ့တချင်းလေးတော့ရွေးထားတာပေါ့เนาะသူလည်းအဆင်ပြေမယ်ကိုလည်းအဆင်ပြေမယ်တချင်းလေးအဲ့တော့ပြီးမှပဲကြည့်လိုက်ကြည့်လိုက်เนาะโอเคဒါတော့ညီလေးချင်းအင်းနားထောင်ပါမယ်အဆင်ကြည့်ရပါเนาะ thank you